ထည့်ရိုးရဲ့ဆရာချင်းမာစတာကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချောစိမ့်နဲ့ပုံမှန်နှမျိုးလုံးရနေပြီနော်ဘူကတော့ဦးလုံးလုံးဆရာတော့ဦးပတ်တဲ့ပတ်တဲ့ကြောင့်နေတယ်ဦးလူမဦးလူပေးပြောခဲ့တယ်လို့ပဲငွေရရင်ရငွေမရခဲ့ရင်နာမည်ရမွေးရနာမည်မရရင်မကင်းတရားဒီလိုစားဒါဆိုရင်တော့မကင်းတရားပေါ့ပတ်တဲ့ပတ်တဲ့ကြောင့်နဲ့ရိုက်ကြတယ်ပေါ့အဲ့လိုနဲ့ရတီးပြီးတော့ဘောရတီးရွယ်ဒီရုပ်ရှင်ရိုက်ကူးကြီးကိုလက်ခံတယ်အဲ့တော့အိုအစင်းတွေတော့လက်ခံသွားတာပေါ့နော်စင်းတွေတတ်နိုင်လို့တော့ဟာတတဲ့ဆိုင်တော့အငိမ့်မျိုးလုတ်ချင်တာများတော့ပေါ့နော်မြမရုပ်ရှင်ရဲ့ဗီဒီယိုလောကရဲ့ဇက်ပူနေရာမှာပြည့်သက်အကြိုက်တွေ့အောင်တည်ဥဆောင်နိုင်ခဲ့တဲ့တည်ဥဆောင်ထူတာဟာဝိုင်းရင်ဇက်ပူတည်ဥဆောင်ဖြစ်တယ်လို့ဒရိုက်တာတယောက်လည်းဖြစ်ပါတယ်အခုချိန်မှာတော့အသက်အရွယ်ရလာပြီဖြစ်လို့တည်ဥဆောင်တဲ့နေရာမှာလည်းအမှုပညာကြီးရဖို့နာမည်ကျန်မှုအတွက်ဇကားတွေကိုရွေးချယ်ရိုက်ကူးနေပါတယ်တဲ့ကြီးတော့မှဟိုခပ်ပိုးပိုးကြီးလည်းမရိုက်ချင်တော့ဘူးနော်ဇလန်းဇက်ကွက်ကမရှိဘဲနဲ့ဇွတ်လုတဲ့ဟာတံကူလည်းရှောင်းနေပေါ့နော်အဲ့တော့ဇလန်းဇက်ကွက်ရောင်ဖန်နေဒိုက်တာနေတော့အချိန်ပြန်ယူနေတယ်ပေါ့နော်ဒိုက်တဲ့အချိန်ပြန်ယူနေဒိုက်တာနေအပြောင်းအလဲဆိုတော့ဇလန်းတီကပေါ့ဇလန်းဇက်ကွက်နဲ့လူလဲရတော်များရိုက်တတ်ကြပါတယ်အဲ့တော့ဇလန်းဇက်ကွက်နဲ့သူများမတူတဲ့ဇလန်းမျိုးရှာနေပြီးတော့မှပိုက်ပြီဆိုရင်တော့လုတ်ဖို့တော့အစင်းလေးတော့ကြားချောင်းချောင်းနေတာပေါ့အစင်းလေးတော့ဆောင်းနေဒီဒီဥဆောင်ပညာအနေနဲ့ပဲပြောရမှာဆိုရင်နောက်မျိုးဆက်တွေကိုသိကျင်တော့ဒီဒီဥဆောင်ပညာအသေးချာလေ့လာကြည့်ပါတကယ်ကိုခက်ခဲပါတယ်တကယ်တော့အရင်ခက်ခဲတာဆိုတော့လည်းမဟုတ်ပါဘူးသေချာလေ့လာမှာဆိုရင်တော့ဒူတန်တန်တန်နေရာတော့ရောက်ပါလိမ့်မယ်ဆွဲမလျှော့ကြပါနဲ့တကယ်ဝမ်းသာပါပြီဆိုရင်ဟိုနေရာရွေးနေရင်တော့ငါဘယ်နေရာရမှဒီနေရာရမှရွေးနေနော်တနေရာရမှမဟုတ်ဘူးကြုတ်ကုတ်ချက်ခဲနဲ့တနေရာရောက်မှဆိုရည်ရချင်းနဲ့ရတဲ့အခန်းကဏ္ဍကြီးဖြည်းဖြည်းကြိုးစားကြိုးစားတစ်ချိန်မှာတော့ရောက်လာပါလိမ့်မယ်လူလက်တန်တန်ပေါင်းများဆိုပြည်နယ်ကြောင့်တပည့်ပေါင်းများဆိုလည်းအဲ့လိုမျိုးပဲပြောပါတယ်အားလုံးတကယ်ကြိုးစားရင်တကယ်ရောက်နိုင်တဲ့နေရာတနေရာရဲ့ကွက်လက်တွေရှိပါတယ်တဖြည်းဖြည်းနဲ့ဥရှင်လောကကျေပြန့်လာတဲ့အမြာနေရာပေါင်းများဆိုလိုလာပါပြီလိုတဲ့အချိန်မှာဟိုကဝင်တိုးနိုင်အောင်ဘူးတွေကကြိုးတင်ပြင်ဆင်ပြီးတော့အရန်ကြိုးစားထားရင်တော့တစ်ချိန်မှာတနေရာရောက်ပါလိမ့်မယ်လို့ဟိုပညာပေးစကားပြောပြရတယ်